အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့ချွေမအစ်စ်လေးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူအန်နာပါလက်ထပ်ပြီးနောက်မှာတော့ချွေမအစ်စ်လေးကသူ့ရဲ့သရိုးသားနဲ့အတူတူရခမအိမ်ကိုရောက်ရှိလာခဲ့ပါတယ်ကဲချွေမလေးဂျာတော့ရခမအိမ်မှာနေထိုင်ကြတဲ့မိသားစုဝင်တွေအားလုံးပဲအမလေးဒါကငါရောက်ခမအိမ်မှာရှိတဲ့မိသားစုဝင်တွေဒီလောက်များတဲ့သူတွေပါလားငါကတော့အိမ်တိမ်ကိုရောက်နေရလို့တော့မထင်မိဘူးမသိရင်တော့ပွဲစည်းတန်းကြီးတစ်ခုကိုရောက်သွားတယ်လို့ပဲဒီနောက်မှာတော့ကန်ချန်းရဲ့ရောက်ခမဖြစ်သူကချွေးမဖြစ်သူကိုမိသားစုဝင်တွေအကုန်လုံးနဲ့မိတ်ဆက်ပေးလိုက်ပါတယ်ကဲချွေးမလေးသူ့ရဲ့ခြေောက်ကိုကင်ပြီးတော့ကတော့လိုက်ပါအောင်သူကနေရောက်ခတိလေးဒါကတော့နေရဲ့ခဲအိုအကြီးဆုံးနဲ့ရောင်မအကြီးဆုံးပဲဒီနှစ်ယောက်ကတော့နေရဲ့ရောင်မအငယ်လေးတွေဟိုဘက်က၃ယောက်ကတော့နေရဲ့မှတ်လေးတွေပေါ့ဒီလိုနဲ့အရန်ကိုပမန်းသွားခဲ့တဲ့သတို့သမီးအစ်တလီကလည်းအနားယူဖို့အခန်းထဲဝင်သွားခဲ့တဲ့အချိန်မှာပဲသူ့လင်ညီမဖြစ်သူရဲ့ကလေးတွေကအခန်းထဲဝင်ပြီးစော်ကစားနေခဲ့ကြပါတယ်ခဏနေတော့ရောင်မတစ်ယောက်ကအခန်းထဲဝင်လာပြီးပြောလိုက်ပါတယ်ကဲကလေးတို့ရေဘာလုပ်နေကြတာလဲဘာဖြစ်လို့အခန်းထဲမှာစော်ကစားနေကြတာလဲထွက်ကြစမ်းအတော်ရောက်လာပြီလေအတော်ကိုခဏလေးအနားယူခွင့်ပေးလိုက်ပမန်းနေပြီမလားဒါနဲ့ရောင်မကြီးနောင်နေမနက်အစောကြီးထနော်မနက်အစောကြီးထပြီးရနဲ့ရေမိုးချိုးပြီးတော့ရင်တော့ဖះရှိခိုးဖို့ကြတခါရပြင်ဆင်ထားလိုက်ပါမနက်ဖြက်ကရောင်မအတွက်ပထမဦးဆုံးမိဖို့ခံနေဝင်ရမင်းနေမလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကောင်းပါပြီဒီလိုနဲ့နောင်နေမနက်မိုးလင်းအစောကြီးထပြီးတော့ကန်ချန်းကလည်းပြင်ဆင်ထားခဲ့ပါပြီပြီးသွားတဲ့အခါမှာတော့သူကမိသားစုဝင်တွေအားလုံးစားတောက်ဖို့အတွက်ဓမေဟင်းတွေကိုလည်းပြင်ဆင်ခဲ့ပါပြီကဲရောင်မလေးနေရတော့အရသာရှိတဲ့ထမင်းဟင်းတွေအများကြီးပြင်ဆင်ထားတာပဲအနံ့လေးရလဲမွှေးနေရောဒါနဲ့ပလာတာတွေကရောမလောက်ချဘူးလားလောက်ချပါတယ်အမရဲ့ကျမပလာတာအချမ်း20လောက်လောက်ထားပြီးသွားပါပြီကျမပလာတာတွေကိုအများကြီးလောက်ထားတယ်ဆိုပေမဲ့ကျမဟင်းတွေကိုလည်းတတိတခြားလေးချက်ထားတယ်ဆိုတော့လေအားလုံးကျမရဲ့လက်ရောင်အရန်ကြိုက်ပြီးတော့ပလာတာတွေအားလုံးစားကြလိမ့်မယ်ဆိုတာကိုသိရအမလေးဘာတွေပြောနေရလဲနေလောက်ချတဲ့ပလာတာတွေကမများပါဘူးဂျာအတော်လေးကိုနေငါတို့မိသားစုတွေကတဝက်လောက်တောင်စားလို့ရှင်တော့အဲ့ဒါကုန်ပြီငါတို့အိမ်မှာမနက်စာအတွက်ပလာတာအနည်းဆုံးအချက်100လောက်စားကြတာပလာတာအချက်100အေးဟုတ်တယ်လေမိသားစုတွေကဒီမှာအများကြီးပဲပြီးတော့အားလုံးကလည်းကျန်းမာရေးကောင်းမွန်ကြတဲ့သူတွေပဲဆိုတော့ကောင်းကောင်းစားနိုင်ကြတယ်ဒုက္ခပါပဲဒါဘလို့ဖြစ်တာလဲငါတို့မိသားစုတွေထမင်းစားမယ်ထင်လို့အားလုံးအတွက်ထမင်းချက်ပြုတ်ပေးထားတာသူကတော့ငါ့ကိုအလှပွဲမှာထမင်းဟင်းချက်ခိုင်းတယ်လို့မျိုးချက်ခိုင်းနေတယ်ကဲရောင်းမလေးဘာရင်များအများကြီးတွေးနေရတာလဲဘာမှတွေးမနေနဲ့အခုဆိုရင်တော့အားလုံးစားတောက်ဖို့အတွက်ရောက်လာနေကြလောက်ပြီအမြန်လို့နင်လောက်ထားတဲ့ပလာတာလေးအချက်20လောက်ကတော့ခဏလေးနဲ့ကုန်သွားလိမ့်မယ်ပြီးတော့နောက်တစ်ခေါက်ဂျုံနေဖို့အတွက်ကလည်းအချိန်ရှိမှာမဟုတ်ဘူးလေဂျုံနှစ်ဖို့ကလည်းအချိန်လိုသေးတယ်မလားဒီနေ့ကနေအတွက်ပထမဦးဆုံးမိဖို့ခံဝင်ရတဲ့နေ့ဆိုတော့ဘယ်သူမှလည်းနေကိုလာပြီးအကူအညီပေးလို့မရဘူးရာသီဥတုကရန်ကိုပူနေခဲ့ရပါဒီအချိန်နေ့ကြီးမှာကန်ချန်ကတော့စိတ်ပြန့်နေခဲ့ပါတယ်သူမအလုပ်တွေကိုပပေမမန်လုပ်နေရင်လည်းကိုယ်တော်စိတ်ပြတ်သွားခဲ့ရပါပြီအမလေးဒုက္ခပါပဲအခုလိုရာသီဥတုကြီးမှာမနက်စာအတွက်တင်ပလာတာအချက်တရားတဲ့တေးဖို့ပဲရှိတယ်ပထမဦးဆုံးမိဖို့ခံနေဝင်ရတဲ့နေ့မှာပဲငါကတော့ထွက်ပြေးချင်နေပြီရခမအိမ်ကိုရောက်လာတာနဲ့မှားပြီလို့တွေးနေမိတယ်အမေရဲ့အမေတကယ်ပြောတာဒီနေ့အမေကိုကျမအရှမ်းသတိရတယ်သိလားဒီလိုနဲ့ကန်ချန်းကလည်းတယောက်တည်းသူကသူစကားတွေပြောဆွနေခဲ့တဲ့အချိန်မှာပဲသူရောက်မှအငယ်ဆုံးလေးရောက်လာခဲ့ပါတယ်ဒါနဲ့ဘလို့ဖြစ်တာလဲရောင်မရဲ့ရောင်မမိဖို့ခံနေဝင်သွားတာအတော်လေးကိုကြာနေပြီမဟုတ်ဘူးလားတနားကြီးကြောလောက်ရှိနေပြီကျမတို့အိမ်ကပလာတာအချက်တရာလောက်လေးစားတာပါဒါလေးကိုအခုထိလုံးလို့မပြီးသေးဘူးလားအရှိမယူသွားတဲ့မဟုတ်တွေအကုန်လုံးကလည်းစားလို့ကုန်ပြီပလာတာဆိုလို့ရှိရင်တော့တစ်စမ်းမှမကျန်တော့ဘူးဘာကုန်သွားပြီဟုတ်လားအကုန်ကုန်သွားတယ်ဒုက္ခပါပဲသူတို့ကဘလို့စားတောက်နေကြတာလဲအလောက်ထိအမြန်မဟုတ်တွေကိုဘလို့စားပြစ်လိုက်ကြတာလဲလူတွေမဟုတ်ကြသေးရဲ့လားသူတို့တွေကငါ့ကိုချွေးမအနေနဲ့ဒီအိမ်ကိုခေါ်လာခဲ့ကြတာရောဟုတ်ရဲ့လားတမမဟောအလုတ်သမားလိုအလုတ်သမားတယောက်အနေနဲ့ခေါ်လာခဲ့ကြတာလားဒီပုံစံအတိုင်းဆိုရင်တော့ဒီအိမ်မှာငါချက်ပြီးတော့ထမင်းဟင်းချက်ပြုတ်ပေးနိုင်တော့မှာမဟုတ်ဘူးအိုဖျားသခင်ဒုက္ခပါပဲကျမဘလို့လုပ်ရမလဲဘလို့အိမ်မှာအိမ်အောင်လာကြရတာလဲကန်ဆိုးလိုက်တာဒီလိုနဲ့ကန်ချန်ကလည်းမနှက်စာအတွက်တင်မိဖို့ခန်းထဲမှာ၃နာရီလောက်ရှက်ပြီးတော့ထမင်းဟင်းတွေကိုချက်ပြုတ်ပြင်ဆင်ပေးနေခဲ့ရပါတယ်အရှိရနေပြီးတော့အတန်တစ်ခုကြားခဲ့ရပါတယ်ကဲတော့ပြီနောက်ထပ်ပလာတာတွေထပ်ပြီးတော့မစားနိုင်တော့ဘူးမလို့ချင်းတော့ဘူးဒီအတန်ကိုကြားခဲ့ရတဲ့အချိန်ကြမှာကန်ချန်ကလည်းအသက်ပြန်ဝင်သွားတယ်လို့မျိုးခံစားလိုက်ရပါတယ်။အိုဖျားသခင်တော်သေးရပေါ့။အခုမှပဲအသက်ရှူချောင်သွားတော့တယ်။ဒီနေ့ကတော့ငါ့ရဲ့ပထမဦးဆုံးမိဖို့ခံနေဝင်ရတဲ့နေ့မဟုတ်လို့တယောက်တည်းလှုပ်လိုက်ရတာငါ့ရဲ့တာဝန်ကတော့ပြီးသွားပြီ။န
Nong ni soi no, ngan ni adu tu, wang ku lau bimai tu resi ni awe. Adi kah jai no, pelajari cahdi ala ku adu tu wang lau jamai. Di nong maro, gan chan ni, mina haji boi adu ayak kuat hemasi dia mewat mewika, ingko yau la ke jawari. Cui mali ka, la wari, atale pure yau liyale cecia li. Tadali ucah le sobi me, tu ya mina apa pilo adu lau jama, mau ngau ni ala li. Jiang bimai ni apa unsa me, amali mina sa adu be. Pelada cahdi ala lau jamai solusi no, ngai mina cahun jani apa hari mina san di lole. Oh, mingguan sahun tahunan senarai kami yang jilau yara li. Tahunan senarai sabi lau yara ni asabi mingguan sahun piye ti solusi no kami yang jitu rupiah jauh kira asro. Pemain kau cara bo. Biar amaru le ti ye time. Aku ke keliru kata apa cara? Amali. Tambahna lo lo tu ekai ni biar mian. Tahunan senarai itu angap pemain ni yara biar le biar jadi ngayok ma. Tahun ni aku terima sih yang mewah mewi kau longgal eh. Terus demi atas sali kau laji ke jawari. ป่วยก็เลยตรวจเช็คจ้าจิตที่จิมบับวีนี่เข้าไปป่วยอารมณ์ปีตัวเรียกขมากันฉันเลยจ่อเลยเป็นมันตัวเข้าไปเจ้าเข้าไปเดี๋ยวมีตาส่วนตัวก็นัวพลุสายเรือกูไปสายท่าจ่าเลยมันน่าสาวกูรำมาปลาดาฉันจะยาวสานในใจปลาดาเรื่อยๆนี่นายเราเนี่ยไม่สโลชันอ่ะงานเลยไม่จ้าไหนบุงานจะช้ามาจะคู่คู่ลงมาโก้พี่เลยไหมเข้าไปมันเป็นเจ้าโลชันอ่ะงานอีเดลีเนี่ยมาไปจ่อไปจ่อไล่ด้วยไหมที่ตรงนี้น้องนี่มากันฉันกาเลยตุ้งเส้นสาทาร์เร
ောင်ဒါဘလို့ဖြစ်တာလဲမနက်ဆောင်အခုငါတို့ဘာရီမယာကျွေးနေရလဲအီတလီတွေမပယ်ကြော်တွေဘယ်သူကမနက်ဆောင်စားနိုင်လို့လဲမစားဘူးမစားဘူးငါတို့ကတော့ဂျာရီကိုလုံးဝမစားနိုင်ဘူးငါတို့ကတော့ပလာတာပဲစားကြတယ်ငါတို့အတွက်ပလာတာလုပ်ပေးပါဟုတ်တယ်ဟုတ်တယ်ငါတို့တယောက်ကိုအနည်းဆုံးပလာတာ15ချက်လောက်မစားဘူးဆိုလို့ရှိရင်တော့ဘိုင်းဝါတာမဟုတ်ဘူးငါတို့အတွက်ပလာတာပဲလုပ်ပေးကဲသွားချွေးမငယ်လေးရေးသွားဒီအားလုံးစားဖို့အတွက်ပလာတာအများဆုံးသွားလုပ်လာခဲ့ဂျာရီကိုတော့ဘယ်သူမှစားကြမှာမဟုတ်ဘူးဟုတ်ကဲ့ပါအမေကောင်းပါပြီဒီလိုနဲ့ကန်ချန်ကလည်းသောတာအရန်ထွက်သွားခဲ့ပေမဲ့ဘာမှလည်းပြောလို့မရပါဘူး။ "तुम ချွေးမအတဲလေးလေ"ဒီလိုနဲ့ "तुम မိဖို့ကန်နေဝင်သွားလိုက်ပါတော့တယ်။ကြည့်ပါအောင်ငါတို့အားလုံးစားတော့ဖို့အတွက်ဒီလောက်ကောင်းတဲ့မုတ်တွေကိုအစောကြီးထပြီးလှုပ်ထားပေးတာ။တို့တွေကတော့မစားနိုင်ဘူးတဲ့။အခုဘာလို့ရမှာလဲအားလုံးယူပြီးတော့လှုပ်ပြရမှာလား။အရင်တည်းကနေ့စဉ်နေ့တိုင်းပလာတာပဲစားကြတယ်ဆိုရင်လည်းပထမတွေကပြောကြပါလား။အစောကြီးထပြီးတော့ဒီလောက်ပူနေတဲ့ရာသီဥတုမှာအကြောက်ကြောက်ရသေးတယ်။ဒီလိုနဲ့ကန်ချန်ကလည်းဂျုံတွေအများကြီးကိုနေလိုက်ပါတယ်။နှစ်နာရီလောက်ကြာမြင့်သွားခဲ့တဲ့အခါမှာတော့သူမပလာတာအချက်တရာကိုလှုပ်လှုပ်ပြီးသွားခဲ့ပါပြီ။နောက်တော့အိမ်မှာရှိတဲ့မိသားစုဝင်တွေအားလုံးကိုလည်းသူမချပေးလိုက်ပါတယ်။ဂျော်ရီအားလုံးကိုလှုပ်ပြီးသွားတဲ့အခါမှာတော့ကန်ချန်လည်းအတော်လေးပြင်ပန်းသွားခဲ့ပါပြီ။သူမတရက်ကြောင်အလုပ်တွေကိုပြင်ပန်းလုပ်နေတဲ့ညမိုးချုပ်သွားခဲ့ပါတယ်။ပြီးသွားတဲ့အခါမှာတော့အားလုံးစားတောက်ဖို့အကြွက်ထမင်းနဲ့ပဲဟင်းတွေကိုလည်းသူမချက်ပြုတ်ပြင်ဆင်ပေးခဲ့ပါတယ်။ချင်းမလေးဂျာဘလို့ဖြစ်ကြလေ။နေရဒီနေ့ထမင်းနဲ့ပဲဟင်းနှမျိုးနဲ့ချက်ထားတာလားအဲ့လိုလုံးမဲ့အစားပလာတာလေးနည်းနည်းတော့ပို့လုပ်လိုက်ရောပေါ့ငါတို့ကမိသားစုအကြီးကြီးလေပြီးတော့ငါတို့ကကြမ်းမာတဲ့သူတွေဆိုတော့ထမင်းနဲ့ပဲဟင်းကြီးပဲတော့မစားနိုင်ဘူးပလာတာလေးပါရသွားရင်တော့အတော်လေးကိုကောင်းသွားမှာပဲဒီထမင်းနည်းနည်းလေးစားရုံနဲ့ဘာရင်းများဖြစ်သွားမှာမို့လို့လေအိုဖရာသခင်ဒုက္ခပါပဲနောက်ထပ်ပလာတာတွေဟုတ်တယ်ဟုတ်တယ်ဒီမှာရှိတဲ့မိသားစုဝင်တွေအကုန်လုံးကပလာတာစားတာအရင်ကကြိုက်ကြတယ်သူတို့ကပလာတာပဲစားကြမှာငါအတော်လေးကိုစိတ်ပြတ်လာပြီပလာတာရဲ့အစိုက်ထည့်ပြီးတော့ဒါသူတို့အားလုံးကိုကျွေးပစ်လိုက်ချင်တော့တယ်ဒီလိုနဲ့ကန်ချန်ကဒေါသအရန်ထွက်နေခဲ့ပေမဲ့ဘာမှပြောလို့မရခဲ့ပဲမိဖို့ကန်နေဝင်သွားပြီးတော့ပလာတာရီကိုလှုပ်ခဲ့ရပြန်ပါတယ်ဒီလိုနဲ့ပဲအချိန်နှစ်ရက်အကုန်ဆုံးသွားခဲ့ပါတယ်ဒီမှာကတော့နေစိန်နေတိုင်းအရန်ကိုရာသီဥတုပူလောင်နေတဲ့အချိန်မှာမိဖို့ကန်နေမှာအချိန်အကြာကြီးရပြီးအားလုံးစားတော့ဖို့အတွက်ပလာတာရီကိုလှုပ်ပေးနေခဲ့ပါတယ်ပြီးသွားတဲ့အခါမှာတော့သူမထမင်းနဲ့ပဲဟင်းတွေကိုလည်းချက်ခဲ့ပါတယ်သူမဟင်းထမင်းချက်နေတဲ့ခေါင်းတွေတအားကိုကိုက်လာတဲ့အတွက်သူမအခန်းထဲဝင်သွားလိုက်ပါတော့တယ်။ဒါနဲ့ကန်ချန်နေမင်းရဲ့ခန္ဓာကိုယ်မှာအနီကွက်တွေကဘာဖြစ်တာလဲ။ဘာဖြစ်ရမှာလဲ။ဒီလောက်ထိရာသီဥတုပူလောင်နေတဲ့အချိန်မှာကျမမိဖို့ခံတဲ့အချိန်အကြာကြီးရပြီးထမင်းဟင်းချက်ပြုတ်နေဒါတွေကဖြစ်မှာပဲလေ။ပြီးတော့ရှစ်မကြီးကဘာတွေများလုံနေလို့လဲ။မိဖို့ခံတဲ့အေးအေးဆေးဆေးဝင်ပြီးတော့အရွက်လေးကြော်ဟင်းလေးချက်ပြီးထွက်သွားတာ။ကျမတယောက်တည်းခြုံတွေအများကြီးနေပြီးတရက်ပလာတာတွေအများကြီးလုံနေရတာသိပါသေးတော့မယ်သိလား။ကျမနေ့စဉ်နေ့တိုင်းပလာတာတွေဘလောက်ကြာမှလုံနေရလဲဆိုတာကိုသိရလား။မနက်စာကိုကြွေးဖို့အတွက်တောင်မှပဲကျမအနည်းဆုံး2နာရီလောက်အလုပ်လုပ်နေရတယ်။အေးပါမင်းကလည်းဒေါသအရင်မထွက်ပါနဲ့အခုတော့အေးအေးဆေးဆေးအနားယူလိုက်အောင်လေ။ဒီလိုနဲ့အချိန်တွေကုန်ဆုံးနေခဲ့ပါတယ်။တရက်မှတော့အပြင်မှာမိုးရေရွာနေခဲ့ပါတယ်။ဒါနဲ့ရောင်မကြီးအပြင်မှာရာသီဥတုအချိန်လေးကအတော်လေးကိုတာယာနေရပဲတခခုစားတော့ဖို့အတွက်လှုပ်ပေးပါလား။ကောင်းပြီမိုးရသည်ဆိုတော့အားလုံးစားတော့ဖို့အတွက်အရသာရှိတဲ့အကြော်တွေကိုကြော်လာခဲ့ပေးမယ်နော်။ဟာဘာလို့လဲ။အကြော်တွေကတော့ကြော်မနေပါနဲ့ရောင်မကြီးကျွန်တော်တို့စားဖို့အတွက်ဆိုလို့ရှိရင်တော့ပလာတာပဲလုပ်ပေးလိုက်လေပလာတာနဲ့အရွက်တစ်မျိုးနဲ့ပြီးသွားရင်တော့အချင်းလေးပါလုပ်လာခဲ့လက်ဖေးပါတောက်လိုက်ရမယ်ဆိုလို့ရှိရင်တော့ရှယ်ပဲအရန်ကိုအရသာရှိသွားမှာဒ
เจ้าข้าบ่เว้ยตรัวอสาพี่สาวผู้กูทํามาปลาจาไปตองนี่จ๋าดิตรัวเนี่ยกันฉันก็เลยตองซุเนี่ยตุยได้ชื่อแต่ขาจ๋ารอมีผู้กันเนี่ยဝင်ตั้วไปปลาจาริเลิกไปขะยาบ่าดิแต่แม้ยุคที่อ่ะเป้ตูมาตั้วนี่เนี่ยมีเลยตั้วเก๋บ่าดิทีหน้ามารอมีตาส่วนတွေก็เลยจောက်ลั่นตะจาเนี่ยฉะฉินเป้เสียဝင်ขอเก๋จ๋าบ่ตูอลุจิอะเหมียจีลุกขะยาได้อะตั้วขนาโกก็ยีแทอะยังโกค้านฉอกตั้วเก๋ยาบ่าอ้ายเองเลยกုံค้านนี่ပြီးတော့ပြင်မန်းနေရပုံစံပဲရှေ့ဆက်ပြီးတော့ဂယူးဆိုင်ပေးပါဖြစ်နိုင်မယ်ဆိုလို့ရှင်တော့မိဖို့ခန်းထဲမှာလောက်ရတဲ့အလုပ်တွေသူ့ကိုခဏလေးအနာပေးထားလိုက်ပြီးတော့ခမရတို့အားလုံးရဲ့ကျမ်းမာရေးစစ်ဆေးမှုကိုလည်းကျွန်တော်လောက်ထားပေးပါတယ်အခုချိန်ကစပြီးတော့ဂျုံနဲ့ပတ်သက်တဲ့အစားအသောက်တွေကိုနည်းနည်းလေးရှော့စားပေးပါဖြစ်နိုင်မယ်ဆိုရင်တော့ပလာတာလုံးဝမစားကြပါနဲ့ဒီပုံစံအတိုင်းပဲဆက်ပြီးစားနိုင်မယ်ဆိုရင်တော့ခလေးရနဲ့လူကြီးထိအားလုံးစိတ်ယုံတက်ရလိမ့်မယ်ဆရာဝန်ရဲ့စကားကိုကြားခဲ့ရတဲ့အချိန်မှာအားလုံးကလည်းသူရဲ့အမားတွေကိုသဘောပေါက်နားလည်သွားခဲ့ကြပါတော့တယ်ဒီနောက်မှာတော့တို့အားလုံးကလည်းအစားအသောက်ကိုကန့်သတ်ချက်နဲ့ပဲစားတော့မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချခဲ့ကြပါတော့တယ်။တို့ကပလာတာအရန်ကိုကြိုက်နှစ်တက်ကြခဲ့ပေမဲ့ပလာတာကိုလည်းတိမ်မစားကြတော့ပါဘူး။ဒါကြောင့်အခုဆိုလို့ရှင်လည်းကန်ချန်ကအသက်ရှူတော့လေးချောင်းသွားခဲ့ပါရီ။သူ့ရဲ့အရန်ကိုကြည့်တော့နဲ့မိသားစုကြီးရှိတဲ့ရခမအိမ်မှာသူမအလုပ်တွေလည်းအများကြီးလုပ်စီရမလို့တော့ပါဘူး။နောက်ထပ်တင်ဆက်ပေးသွားမယ့်ပုံမြင်လေးကတော့နိုင်ငံခြားသူချွေးမလေးဆိုတဲ့ပုံမြင်ပဲဖြစ်ပါရီ။မော်လီဆိုတဲ့မိန်းကလေးတယောက်ကတော့အတော်လေးကိုစင်ရတဲ့နိုင်ငံသားသူမိန်းကလေးတယောက်ပဲဖြစ်ပါတယ်နိုင်ငံသားကောင်လေးတယောက်ကသူ့ကိုအချင်းနဲ့လှည့်စားပြီးတော့နိုင်ငံသားကိုရောက်အောင်ခေါ်လာခဲ့ပါတယ်ပြီးသွားတဲ့အခါမှာတော့သူ့ရဲ့ပိုင်ဆိုင်မှုတွေအားလုံးရှုပြီးထွက်ပြေးသွားခဲ့ပါတယ်ဒုက္ခပဲဒုက္ခပဲသူကတော့ငါ့ကိုတစ္ဆာဖောက်သွားခဲ့ပြီသူငါ့ကိုတစ္ဆာဖောက်သွားပြီအခုငါဘာလုပ်ရမလဲဘယ်ကိုသွားရတော့မလဲငါဘယ်သူ့ကိုမှလည်းဒီမှာသိရမှာမဟုတ်ဘူးသူကငါ့ကိုတစ္ဆာဖောက်ပြီးတော့ထွက်ပြေးသွားခဲ့တယ်တကယ်လို့ငါသာသူ့ကိုထပ်ပြီးတော့ဘဝမှာတွေ့ရမယ်ဆိုရင်တော့ငါသူ့ကိုကျင်းတယ်ပေါ့တက်ပြစ်မယ်။မော်လီကလည်းစပြက်ဝမ်းနဲ့စွာနဲ့ထိုင်ပြီးတော့ငုံနေခဲ့ပါတယ်။ဒီအချိန်မှာအနီးနားကနေဖြတ်သွားတဲ့ကောင်းလေးတယောက်ကသူ့ကိုတွေ့သွားတဲ့အတွက်ကြောင့်မို့လို့မေးခဲ့ပါတယ်။ခဏနေပါအောင်မင်းဘာဖြစ်တာလဲ။ဘာဖြစ်လို့ထိုင်ပြီးတော့ငုံနေရတာလဲ။ဘာကိစ္စတွေဖြစ်ခဲ့တာလဲဆိုတော့ငါ့ကိုပြောပြစမ်းမအောင်။ဒီအချိန်မှာမော်လီကလည်းသူ့ရဲ့အကြောင်းကိစ္စတွေအားလုံးကိုပြောပြလိုက်ပါတယ်။ကောင်းလေးတယောက်ကသူ့စီကပစ္စည်းတွေအားလုံးရှုပ်ပြီးထွက်ပြေးသွားခဲ့တယ်ဆိုတဲ့အကြောင်းတွေကိုရောပါ။တကယ်အရင်ဝမ်းနဲ့စရာကောင်းတဲ့ကိစ္စတခုပဲ။တကယ်လို့မင်းတော့အလုံးလုံးချင်တယ်ဆိုရင်တော့ငါ့ရဲ့ coffee ဆိုင်မှာလာပြီးအလုံးလုံးလို့ရပါတယ်။ငါ့ရဲ့ဆိုင်မှာအလုံးလုံးလောက်ကြတဲ့သူတွေကအများကြီးပဲရှိတယ်လေ။အဲဒါကြောင့်မင်းအနေနဲ့ပတ်စံလဲကောင်းကောင်းရှာလို့ရပါအောင်လိမ့်မယ်။မင်းနေဖို့ထိုင်ဖို့ကြောင့်နေရာမရှိဘူးဆိုလို့ရှိရင်တော့ငါစီစဉ်ပေးနိုင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ကျမအလုံးလုံးချင်ပါတယ်။ဒီလိုနဲ့မင်းရှ်ကလည်းမော်လီကိုသူနဲ့အတူတူခေါ်သွားလိုက်ပါတော့တယ်။ပြီးသွားတဲ့အခါမှာတော့သူအလုံးလုံးဖို့အတွက်နေရာတစ်ခုကိုပေးခဲ့ပြီးတော့နေထိုင်ဖို့အတွက်လည်းအခန်းတစ်ခန်းပေးလိုက်ပါတော့တယ်။မော်လီကတော့ဒီအလုပ်ကိုရောက်ခဲ့ပြီးနောက်မှာတော့အလုပ်တွေကိုအမြန်ပဲတင်ရှုခဲ့ပါတယ်။မော်လီကတော်လုံးနဲ့အတွက်ကြောင့်မို့လို့သူ့ကိုခေါ်လာခဲ့တဲ့ကောင်းလေးကလည်းသဘောကျနှစ်တန်းနေခဲ့ပါတယ်။မော်လီတယောက်ဒီကုမ္ပဏီမှာအလုပ်လုပ်နေခဲ့တာတနှစ်ကျော်ကြာမြင့်သွားခဲ့ပါပြီ။တနှစ်ကျော်ကြာမြင့်လာခဲ့တဲ့အချိန်မှာတော့မော်လီကအလုပ်လုပ်တာအရန်ကိုတော်လုံးနဲ့အတွက်ဖောက်တဲ့အစ်တွေအများကြီးတိုးလာပြီးကုမ္ပဏီကလည်းအမြန်ငွေတွေအများကြီးရရှိသွားခဲ့ပါတယ်။အတူတူအလုပ်လုပ်နေတဲ့အလုပ်လုပ်နေတဲ့မော်လီနဲ့မနေရှင်တို့နှစ်ယောက်စလုံးကလည်းတယောက်နဲ့တယောက်အတော်လေးနီးကပ်လာခဲ့ကြပါတယ်။နောက်ဆုံးတရက်မှာတော့မနေရှ်ကမော်လီကိုလက်ချက်ခွေတောင်းလိုက်ပါတော့တယ်။ကဲမော်လီအခုဆိုရင်တော့ငါတို့တိတာလေအတော်လေးကိုကြာနေပြီ။ဒီတနေ့အတွင်းမှာငါတို့တယောက်ကြောင့်တယောက်လေးအများကြီးတိပြီးတော့အရန်ကိုနီးစပ်ခဲ့ကြတယ်။ငါအခုမင်းမရှိဘဲနဲ့လုံးဝမနေနိုင်တော့ဘူးလို့ထင်နေ။ဖြစ်နိုင်မယ်ဆိုရင်တော့မင်းတဘွားလုံးစားအတွက်ငါရဲ့အပိုင်ဖြစ်ပေးလို့ရမလား။မင်းငါနဲ့လက်ထက်ချင်လား။လက်ထက်ရမယ်ဟုတ်လားမနေရှ်ရဲ့။ရှင်ကျမအကြောင်းအကုန်လုံးကိုတိပြီးတော့မဟုတ်ဘူးလား။ကျမအရန်ကိုဆင်ရလို့နဲ့ပြီးတော့ကျမမိဘမဲတယောက်ဒါရီအားလုံးကိုရှင်လဲတည့်ရတာနဲ့ကျမနဲ့လက်ထက်ချင်သေးလားဒါရီအကုန်လုံးကငါ့အတွက်ဘာမှအရေးမပါပါဘူးမော်လီရဲ့ငါဖြစ်စေချင်တာကတော့မင်းကိုငါ့ဘဝတွေကိုအမြဲတမ်းခေါ်ထားခြင်းနဲ့ပြီးတော့ငါအလုံးလုံးနေတဲ့ငါရဲ့ကုမ္ပဏီရဲ့တထင်မှဖြစ်စေခြင်းနဲ့ငါရဲ့အိမ်ကပြည့်စုံချမ်းသာတဲ့အတွက်မင်းဘာမှအများကြီးလဲစိုးရိမ်စရာမလိုဘူးဒီလိုနဲ့မနေ့ကလည်းမော်လီကိုလက်ထက်ပြီးအိမ်ကိုခေါ်လာခဲ့လိုက်ပါတယ်အိမ်ကိုရောက်လာတဲ့အချိန်မှာတော့မိခင်ဖြစ်သူကမလာကပြောခဲ့ပါတယ်ကဲတားလေးမနေ့ဒါဘသူလဲဘလိုမိန်ကလေးမျိုးတွေကိုအိမ်အောင်ခေါ်လာခဲ့ရတာလေအမေဒါဘလိုမိန်ကလေးမျိုးတွေမဟုတ်ပါဘူးအမေရဲ့ချွေးမလေးကျွန်တော်ရဲ့မိန်းမပါကျွန်တော်အခုပဲသူနဲ့လက်ထပ်ပြီးတော့အမေစီကိုခေါ်လာခဲ့ရတာသူ့ကိုတကယ်အယမ်းချစ်တယ်ဘာချစ်တယ်ဟုတ်လားနင်ခွေးတွေကြောင်တွေကိုလည်းအယမ်းချစ်တာပဲလေချစ်တယ်ဆိုတာနဲ့ပဲသူတို့ကိုရောလက်ထပ်လိုက်လို့ရလားကဲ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 ထားတော့ထားတော့ဒါတွေအလုံးထားလိုက်စမ်းပါသူ့ရဲ့ပုံစံကိုလည်းကြည့်ပါဦးသဘင်ရလည်းတုံလိုက်တာငါတော့သူ့ကိုချွေးမလေးနဲ့ဘလိုလက်ခံရမှာလဲအမေကျေးဇူးပြုပြီးတော့ကျမကိုလက်ခံပေးလိုက်ပါအမေအပြစ်တင်ဖို့အတွက်ဘာအကြောင်းအရာတစ်ခုမှမရှိစေအောင်လို့ကျမကြိုးစားပြီးနေထိုင်သွားပါမယ်။အိုဖျားသခင်ဒုက္ခပါပဲ။သူစကားပြောနေတဲ့ပုံစံကိုလည်းကြည့်ပါအောင်ဘလို့ကြီးပြောနေရလဲ။သူစကားပြောတဲ့ပုံစံကိုသာကြားရင်တော့လေရက်ကွက်ထင်မှာငါတကယ်အရှက်ကွဲလိမ့်မယ်သိလား။နင်ကိုနဲ့လူမျိုးတူတဲ့သူတယောက်ကိုရှာပြီးတော့မယူနိုင်ဘူးလား။
แกแกแกเตยอมมินตัวเลยชินน้องก็อัชกวยเลยเมวินแกวินแกแท้วินแกจ้ะอเมียวินแกดิโลเนมอลีก็เลยเตยอมจาเนี่ยจู่ๆไอ้เจ้ก็วนลาขึ้นไล่ไปไอ้เจ้ก็ยาวลาได้เฉยมาတော့ไอ้อเจ้จีเนี่ยอคัส10คันแล้วไปไอ้จีก็มีด้วยกันได้ด้วยตัวมาอตอเลยอาตินตัวเกไปไอ้จีอ่ะตะเกอตอเลยจีเนาะဒီအင်ကြီးကတော်လေးကိုကြည်လုံးလို့ကျွန်မဒီအိမ်မှာခဏခဏလမ်းပြောင်းနေလိမ့်မယ်လို့ထင်နေ။ကဲမင်းရလဲနော်မော်လီရေတော်လေးကိုစားနောက်တတ်တယ်။နောက်နေ့မနေ့မော်လင်းသွားခဲ့တဲ့အချိန်မှာတော့ကမလာကလည်းမော်လီကိုအတန်ပေးပြီးတော့ခေါ်ခဲ့ပါရီ။ချွေးမလေးရေဘာလုပ်နေရလဲချွေးမလေးရေထထထအမြန်ထဘယ်အချိန်ရှိနေပြီလဲ။ဒီနေ့နင်လက်ထပ်ပြီးတော့ပထမဦးဆုံးနေမဟုတ်ဘူးလား။ဒီမှာလှုပ်ဆရာတွေအများကြီးရှိတယ်အမြန်ထခဲ့။ပြီးတော့ချွေးမဆိုတာကအိမ်မှာအလောက်အကြကြီးအိတ်လို့မရဘူး။ဒီနေ့နေပထမဦးဆုံးမိဖို့ခံနေဝင်ရမယ်ထုံတဲ့အစလာကိုလည်းလောက်ရအောင်မယ်လီ။မအုပ်ချိုလေးပါလေတခုခုထပြီးတော့ချက်ဆမ်းမအောင်ဟုတ်ကဲ့ဟုတ်ကဲ့ကောင်းပါပြီအမေကျမအခုပဲလာခဲ့ပါမယ်အခုလာခဲ့မယ်နော်အမလေငါတို့အမေနာနဲ့အတော်လေးကိုစိတ်တိုတယ်ဘလို့ချွေးမကိုရခဲ့တာလည်းမသိဘူးငါသားလေးတစက်ကလေးမှအတော့မကြဘူးဒီနောက်မှာတော့မော်လီကလည်းမိဖို့ခံနေဝင်သွားပြီးတော့ဟယ်လိုအရီကိုလှုပ်နေခဲ့ပါတယ်ရခမဖြစ်သူကလည်းဘီနာကနေပြီးတော့ဒီမကိုကိုညီလောက်ကင်ပေးနေခဲ့ပါတယ်ဒီနောက်မှာတော့ရခမဖြစ်သူကလည်းပြောခဲ့ပါတယ်ကဲရောက်ချွေးမလေးရေနေဒီမှာဟလဝါလုံးလုံးပြီးသွားပြီဆိုတော့နေရောက်ကြကိုလည်းတစ်ချက်လောက်သွားပို့ပြီးတော့မြည်ကြည့်ခိုင်းလိုက်ဒီမှာလဖေးတစ်ခွက်ပါတစ်ခါတည်းရှူသွားပြီးတော့တို့ပေးလိုက်တော့အလုတ်လည်းသွားရအောင်မယ်လေသူကမနဲ့မော်လင်အိယာကနေနိုးပြီဆိုတော့ねလဖေးပူပူလေးအရန်ကိုတောက်ချင်တယ်ဒီလိုနဲ့မော်လီကလည်းရခမဖြစ်သူထည့်ပေးလိုက်တဲ့ဟလဝါပကံနဲ့လဖေးခွက်ကိုရှူပြီးနောက်မှာတော့သူမအခန်းဘက်ကိုပြန်လာခဲ့ပါတယ်သူမကလည်းအခန်းဘက်ကိုပြန်လာခဲ့တဲ့အချိန်မှာတော့အခန်းတွေအများကြီးကိုတွေ့လိုက်ရပါတယ်အခန်းတွေအားလုံးကတပုံစံတဲပါပဲဒါကြောင့်ရုတ်တရက်ကြီးဘယ်အခန်းကသူ့ရဲ့အခန်းလဲဆိုတာကိုသူမေးသွားခဲ့ပါတယ်။သူကအခန်းတစ်ခန်းချင်းစီတဲ့ကိုဝင်ပြီးတော့ပြန်ထွက်လာခဲ့ရပါတယ်။ဘာလို့လဲဆိုတော့ဒီအခန်းတွေကသူတို့နေနေခဲ့တဲ့အခန်းမဟုတ်လို့ပါပဲ။နောက်ဆုံးအခန်းကတော့သူမနေထိုင်နေခဲ့တဲ့အခန်းပါ။အခန်းတစ်ခန်းချင်းစီကိုဝင်လိုက်ထွက်လိုက်နဲ့ရှောက်သွားနေခဲ့တဲ့အတွက်သူမရှူလာခဲ့တဲ့လက်ဖေးတွေကလုံးဝကိုအေးဆပ်သွားခဲ့ပါပြီ။မော်လီရဲ့မင်းရှူလာခဲ့တဲ့ဟလဝါမုတ်တွေနဲ့ဒီလက်ဖေးတွေကလုံးဝကိုအေးဆပ်သွားပြီ။ငါအေးဆပ်နေတဲ့အစားအသောက်တွေကိုမစားတတ်ဘူး။ဒါရီကိုပဲသူကစားတော့အောင်ပါလေခဏနေပါအောင်ရှင်တို့အိမ်မှာအခန်းတွေကအရင်အောင်များလွန်းနေကျမလည်းအခန်းကိုလိုက်ရှာနေလိုက်ရှာနေနေပြန်မှန်းနေပြီဒီအချိန်မှာပဲအနောက်ကနေကမလာရောက်လာပြီးတော့ပြောခဲ့ပါရီအော်တခါတည်းတေချာမှတ်ထားမယ်ဆိုလို့ရှင်တော့နေမှတ်မိမှာပေါ့ငါသားရလေလေဘယ်ကနေပြီးတော့ဘလုံးမင်းကလေးတယောက်ကိုမှားယူလာခဲ့လဲမသိပါဘူးဘာတခုမှနားလဲနားမလဲဘူးငတုံးမှဆင်းရလဲဆင်းရသေးတယ်အမေကျွန်တော်နားလဲပါတယ်မော်လီဆင်းရတယ်ဆိုတာကိုလည်းကျွန်တော်သိတယ်ဒါပေမဲ့အခုချိန်မှာသူကဒီအိမ်ကချွေးမတယောက်ဖြစ်နေပြီလေအမေရဲ့ဒီလိုနဲ့မော်လီဒီအိမ်ကိုရောက်လာခဲ့တာအချိန်ဆက်ရလောက်ကုန်းဆုံးသွားခဲ့ပါပြီတရက်မှာတော့ကမလာကလည်းသူ့ရဲ့သားကိုပြောလိုက်ပါတယ်ကဲနင်တို့နှစ်ယောက်စလုံးကဘယ်သူကိုမှအသိမပေးဘဲလက်ထပ်ခဲ့ကြတယ်နင်တို့လက်ထပ်ခဲ့ရတော့ဟုတ်ပါပြီဒါပေမဲ့ငါတို့မှလည်းအတိုင်းဝိုင်းဆိုတာကရှိသေးတယ်လေရက်ကွက်ထဲကသူတွေကိုလည်းအသိပေးရအောင်မေးဒီတော့ငါအနေနဲ့ပွဲလေးတစ်ခုစီစဉ်ဖို့အတွက်စဉ်းစားထားတယ်အဲ့ဒီအတွက်လိုအပ်တဲ့ပြင်ဆင်မှုတွေအကုန်လုံးကိုတော့နေတော့နှစ်ယောက်ပဲလောက်ရမှာငါကလည်းအတက်ကြီးနေပြီဆိုတော့ဘာတခုမှပြင်ဆင်မှုမလုပ်နိုင်ကြဘူးရခမဖြစ်သူရဲ့အတန်ကိုကြားခဲ့ရတဲ့အခါမှာတော့မော်လီကလည်းတွေးနေခဲ့ပါတယ်ငါဒီမှာရှိတဲ့အခန်းတွေအကုန်လုံးကိုမတူညီတဲ့ပုံစံတွေနဲ့တသိသချာလေးပြင်ဆင်ပေးရမယ်ဒါမှလည်းဘယ်အခန်းကဘာမှရှိလဲဆိုတာကိုမှတ်မိမှာဒါရီအားလုံးကိုလုပ်မယ်ဆိုလို့ရှင်လည်းအချိန်တွေအများကြီးကုန်ဆုံးသွားအောင်မယ်ငါအခန်းတိုင်းအခန်းတိုင်းရဲ့အရှိမနံပါတ်တွေကိုရေးထားလိုက်မယ်ဆိုရင်ခဏနေပါဦးဒါဟိုတယ်မှမဟုတ်ကြအဲ့ဒီရီဘာတွေရောက်လာလို့ရှင်တော့အင်ကထူးဆန်းနေဆိုပြီးတော့ထင်းကုန်ကြလိမ့်မယ်။ဘာလို့ရင်ကောင်းမလဲ။တခုခုတော့လုပ်ကိုလုပ်ရလိမ့်မယ်။ဘာလို့ရင်ကောင်းမလဲ။အမလေငါတို့စကားပြောနေရလေမကြားဘူးလား။ဘာရီမင်းကဒီလောက်ကြမှာအတွေးလုံနေရတာလေ။ခေါ်မကြောက်အော်မကြားနဲ့။ဒီပုံစံအတိုင်းပဲအတွေးလုံနေမယ်ဆိုလို့ရှင်တော့ပြီးသွားပါလိမ့်မယ်ကိစ္စတွေအားလုံး။ဒီလိုနဲ့ဘယ်မန်နေဂျ်နဲ့မော်လီတို့နှစ်ယောက်စလုံးပေါင်းပြီးတော့ပြင်ဆင်စရာရှိတာအားလုံးကိုပြင်ဆင်ခဲ့ကြပါရစေ။နောက်ဆုံးမှာတော့သူတို့စီစဉ်ထားတဲ့နေ့လေးကလည်းရောက်ရှိလာခဲ့ပါရစေ။ကဲအားလုံးပြီးသွားပြီဆိုလို့ရှင်တော့သွားနေနိုနီယောစတော့အမြန်ပြင်ဆင်ပြီးတော့ထွက်လာခဲ့ကြဟုတ်ကဲ့ဟုတ်ကဲ့ကောင်းပါပြီမေကျမအမြန်ဆုံးသွားပြီးပြင်ဆင်ခဲ့ပါမယ်ဒီလိုနဲ့နောက်ဆုံးမှာတော့မော်လီကလည်းသူ့ရဲ့အခန်းမှာမလဲဆိုတာလိုက်ရှာနေနေအခန်းကိုရှောက်ဖွေတွေ့ရှိသွားတော့အခန်းထဲဝင်သွားလိုက်ပါတယ်နောက်တော့သူမတကားပိတ်လိုက်တဲ့အချိန်မှာပဲတကားလော့ကျသွားခဲ့ပါတယ်အထက်ကနေတကားလုံးဝဖွင့်မရဖြစ်ပြီးဒုက္ခရောက်နေခဲ့ပါတယ်ဒုက္ခပဲဒါပါဖြစ်ကြလေအာဒုက္ခပဲအခန်းတကားပိတ်သွားပြီဘာလို့ဖွင့်လို့မရတာလဲအရေးကြီးတဲ့နေ့ပါဆိုနေမှာငါအပြင်ဘလို့ထွက်ရတော့မှာလေချိန်ခဏကြာစူးစမ်းပြီးနောက်မှာတော့မော်လီကလည်းလမ်းဖြတ်ပြီးနောက်မှာတော့မေးလဲကြသွားခဲ့ပါတော့တယ်။တားလေးရေဘမလည်းချွေးမလေးဘယ်ကိုရောက်နေရလဲ။အပြင်မှာအဲ့တဲ့တွေအားလုံးရောက်နေကြပြီ။သူအခုထိဘာလို့မလာသေးရလဲ။ငါရဲ့ပိုင်ဆိုင်မှုတွေအားလုံးရှုပြီးတော့သူထွက်ပြေးသွားပြီလား။အမေကလည်းကျွန်တော်မေမမော်လီကဆင်းရဲခဲ့တယ်ဆိုတာမှန်ကန်ပြီးမှ။သူကတခိုးတယောက်တော့မဟုတ်ပါဘူး။အခုထိပြင်ဆင်နေရမယ့်ဖြစ်ရမယ်။မိန်းကလေးတွေကအချိန်ယူတယ်လေ။ကဲသွားအမြန်သွားပြီးတော့သွားကြည့်။သူအခုချိန်ထိအခန်းတစ်ခန်းပဲလိုက်ရှာနေလားမသိဘူး။ဒီလိုနဲ့မနေ့ကလည်းအခန်းတစ်ခန်းချင်းစီကိုဝင်ပြီးတော့လိုက်ရှာခဲ့ပါတယ်။နောက်
နောက်ဆုံးမှာတော့သူ့ရဲ့မိမမော်လီအခန်းတစ်ခန်းထဲမှာလဲကြားနေရကိုသူတွေ့သွားပါတယ်။ကမလာကလည်းရောက်လာပြီးတော့အရန်ကိုကြောက်လန့်သွားပါတယ်။ဘာဖြစ်တာလဲချွေးမလေးရဲ့ဘာဖြစ်တာလဲဘလို့ဖြစ်ပြီးတော့သူမိတ်လည်းသွားရတာလဲဒီလိုနဲ့ရေဖြန့်ပေးခဲ့တဲ့အချိန်မှာတော့မော်လီကလည်းပြန်လဲတတိယလာခဲ့ပါတယ်။အမလေးတော်သေးရပေါ့နေဘာမှမဖြစ်လို့ဘာဖြစ်သွားတာလဲအမေကျမအခန်းကိုလိုက်ရှာနေလိုက်ရှာနေနဲ့အခန်းတွေးတဲ့အချိန်မှာပဲတကားပိတ်လိုက်တာလော့ကျသွားတယ်။ကြောက်လန့်ပြီးတော့ကျမလည်းမိတ်လည်းသွားခဲ့တာ။ကဲချွေးမလေးငါရခွမပါလူစိုးမဟုတ်ပါဘူးနေအခုလိုမျိုးဖြစ်သွားတယ်ဆိုတော့နောက်နေ့ကစပြီးတော့ဒီအခန်းတွေကိုတော့ငါတခုခုလောက်ပါအောင်မယ်ဒါမှလည်းငါရဲ့ချွေးမလေးအခန်းရှာဖို့အတွက်ဒုက္ခမရောက်တော့မှငါရဲ့ချွေးမလေးတခုခုဖြစ်သွားတာကိုတော့ငါလည်းမလို့ချင်ပါဘူးကျေးဇူးအများကြီးကျေးဇူးပါတယ်အမေရဲ့ပြီးတော့အမေရကျမအတွက်ကတော့အမေအရင်တယောက်လိုပဲအမလေးဖားမနေပါနဲ့အမေကလည်းသူကအကောင်းနဲ့ပြောနေတဲ့ကိစ္စအေးပါအေးပါဟုတ်ပါပြီနေကလည်းငါအတွက်သမီးတယောက်လိုပါပဲကဲကဲကဲသူခဏလေးအခန်းထဲမှာတယောက်ထဲထားခဲ့လိုက်အောင်သူပြင်ဆင်စေဧည့်သည်တွေအရှိမရောက်နေပြီဒီနောက်မှာတော့ကမလာကသူ့ချွေးမလေးမော်လီကိုတေးချပြင်ဆင်ပေးပြီးနောက်မှာတော့အားလုံးနဲ့ပေးတွေ့ခဲ့ပါတယ်နောက်နေ့မနေ့မော်လင်းသွားခဲ့တဲ့အခါမှာတော့သူကအခန်းရဲ့တကားအရှိတိုင်းမှာနိုင်ငံနိုင်ငံစီရဲ့နာမည်တွေကိုရေးခဲ့ပါတယ်အမေရိကန်ဂျပန်ဒူဘိုင်းအိန္ဒိယအဲ့လိုနာမည်တွေပေါ့မော်လီနဲ့တယောက်ကြာနေထိုင်နေတဲ့အခန်းကိုတော့အိန္ဒိယဆိုပြီးရေးထားခဲ့ပါတယ်ဒါကြောင့်သူမအခန်းရှာရတာလည်းလွယ်ကူသွားပါတယ်ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်